ခုဗမာပြည်ရဲ့အနေဆုံးလာတာ32ဒေါ်လာဖြစ်တဲ့အချိန်မှာကမ္ဘောဒီးယားမှာ66ဒေါ်လာရှိတယ်ဟုတ်လား factory worker ဟုတ်လားစိုက်အောင်လုပ်မှာလုပ်တဲ့ဒီအနေဆုံးဥစားလာတာဗမာပြည်မှာ60နဲ့ဟုတ်လား2ဒေါ်လာရဟုတ်လားဒီ64ဒေါ်လာရတယ်ကမ္ဘောဒီးယားမှာ88ဒေါ်လာရှိတယ်ဆိုတော့ကျွန်တော်တို့ Thai နဲ့ Vietnam တို့နဲ့သွားမရှင်းဘူးဒီမှာ TV မှာကြည့်နေရတယ်ဆိုရဲဟိုကအခြေအနေကဗမာပြည်မှာပိုဆိုးနိုင်တယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့ဆိုတော့အဲ့လိုအခြေအနေမျိုးမှာဟလာစီပေါ်ရေးပြန်လဲဥမောဖို့ဟလာဒီမိုကရေစီနိုင်ငံနဲ့တည်ဆောက်ရေးစသဖြင့်အဲ့ဓာတွေကဖြစ်လာနိုင်ပွဲရာမရှိဘူးအခက်ခဲတွေစတဲ့ကဖဲချိုးဖြတ်တဲ့ဟိုအခက်ခဲအများကြီးရှိနေပြီဆိုတာကျွန်တော်တွေ့ရအားနေချက်ကဒီစီပေါ်ရေးမဟုတ်ဘူးလူမျိုးရေးရောနိုင်ငံရေးရောဘက်စုံမှာအားနေနေတယ်အားနေတဲ့အကုန်လုံးကတော့ဒီဟိုလူတယောက်ချင်းတယောက်ချင်းကဒါအကုန်လုံးကလည်းစိတ်ထက်သန်မှုလို့ပြည်တွင်းစစ်ကြီးကြီးအဖြစ်ဘာဖြစ်လာပလဲဆိုရှင်သူတို့ရဲ့အကျိုးစီးပွားတွေတော့များလာတယ်တိုင်းပြည်ကစုပ်တဲ့စုပ်တော့ခြာတဲ့ခြာတော့ဟလာချွတ်ချုံကြမှုတွေကတစင်ပြီးတစင်ကအကွက် -0 ဖြစ်လာပြီအနုလက္ခဏာ0ပြနေပြီအသုံးညပြနေပြီဝေဖန်ရေးသမားတွေကဘာပြောလဲဆိုတော့ policy မယ်မယ်ရရမရှိတဲ့ဘက်ကလူတွေကများတော့ပြဲအေးမင်းတို့ဒါတွေဖြစ်ပြီးစအကြောက်ပြားနေပြည်သူကိုခြောက်ပြီးတော့မဲကိုသူတို့ဘက်ကရအောင်ရရအောင်ကျတာဒါဒီမိုကရေစီနိုင်ငံမှာတော့ဒီလိုဖြစ်နေရင်ကျွန်တော်နိုင်ငံစစ်အာဏာရှင်ကတိုင်းပြည်ပျော်ကွယ်ရတော့မှာပဲဆိုတော့အကြောက်တရားနဲ့ခြောက်ထားတဲ့အတွက်အပေါင်း50ကျွန်တော်တို့ကစစ်ကြုံဘွားရောက်ပြီးတော့ဂုရတိမွဲတေစုပ်ပြတ်နေမင်္ဂလာပါအခုစကားဝိုင်းကတော့ကျွန်တော်တို့ပြီးခဲ့တဲ့စကားဝိုင်းရဲ့အဆက်ဖြစ်ပါတယ်နော်ဟိုပြီးခဲ့တဲ့တပတ်တုန်းကကျွန်တော်တို့က accountability နဲ့ transparency ပေါ့နော်အာတာဝန်ယူမှုနဲ့ထင်သာမြင်သာရှိမှုကိုကျွန်တော်တို့ကနေဆွေးနွေးခဲ့တယ်အဲဒီတပတ်ကတော့ကိုတင်မောင်ထွေးနဲ့အားဖြည့်တယ်ဆရာအားဖြည့်တယ်အဲကိုကိုဦးကတော့သူကကိစ္စရှိတဲ့အတွက်သူဒီစကားဝိုင်းမှာမပါနိုင်ဘူးပေါ့နော်ဆိုတော့ကျွန်တော်တို့ဆွေးနွေးတဲ့အထက်မှာတိုင်းပြည်ရဲ့စီးပွားရေးတိုးတက်မှုတွေနော်ထိုးတက်တဲ့နေရာမှာဘေးကတိုင်းပြည်အနေထားလေးပုံမှာအများကြီးမူတည်တယ်เนาะဥပမာဆိုတော့ပြည်တွင်းစစ်ဖြစ်နေတယ်ဟုတ်နောက်တစ်ချက်ကရခိုင်ပြည်ထဲမှာပြဿနာတွေအကြီးကျယ်ဖြစ်နေတယ်เนาะဒီလိုပြဿနာတွေဖြစ်နေတာတွေကကျွန်တော်တို့နိုင်ငံကိုဒီမိုကရေစီအသွင်ပြောင်းဖို့အတွက်ကျွန်တော်တို့နိုင်ငံမှာစီးပွားရေးပြန်လည်ဦးမော်ဖို့အတွက်ဟုတ်ကဲ့အတွက်ပြဿနာတွေအဲ့အတွက်အဟံဓာတ်တွေမဖြစ်နိုင်ဘူးလားเนาะအဟံဓာတ်တွေဖြစ်မယ်လို့ထင်တယ်เนาะအဲ့တော့ဒီကိစ္စတွေကိုလည်းဘလို့ပုံစံနဲ့เนาะဖြည့်ရှင်းနိုင်ကောင်းမလဲဆိုတာဒါကျွန်တော်တို့အကြမ်းပြီးကျွန်တော်တို့လည်းဆွေးနွေးရအောင်เนาะဆိုတော့ကျွန်တော်တို့ဆွေးနွေးနိုင်တဲ့အတိုင်းအတာပေါ့เนาะအဲ့ဒါကျွန်တော်တို့ဆွေးနွေးရအောင်အဲ့တော့ကျွန်တော်မိကုန်းလေးပြန်ပြောမယ်ကျွန်တော်တို့ဒီနိုင်ငံမှာကျွန်တော်တို့နိုင်ငံမှာဒီမိုကရေစီအသွင်ပြောင်းရေးနဲ့တိုင်းပြည်ရဲ့စီးပွားရေးပြန်လည်ဥမော်လာဖို့အတွက်เนาะဒီကျွန်တော်တို့ဒီနိုင်ငံရေးရစေးရမတည်မငြိမ်မှုတွေဟာအဟံဓာတ်ဖြစ်လာမဖြစ်ဘူးအဲ့ဒါကိုကျွန်တော်မေးနော်ကိုမြဆိုးကစပြောပါလား CY ဖွံ့ဖြိုးတိုးတက်မှုမှာအဓိကအချက်ချကြတဲ့ဥစ္စာတော့ခုနပြောနိုင်ငံရေးတည်ငြိမ်မှုပေါ့နော်နောက်တစ်ချက်ကတရားဥပဒေစိုးမိုးရေးဟုတ်လားဒီနှစ်ချက်မရှိဘဲနဲ့ CY ဖွံ့ဖြိုးတိုးတက်မှုဆိုတာမရှိလုပ်လို့ရမှာမဟုတ်ဘူးဟုတ်လားနောက်တစ်ချက်အဓိကကြတဲ့ဥစ္စာက CY အာဖွံ့ဖြိုးတိုးတက်မှုကိုဆွေးနွေးသုံးသပ်မှာဆိုလို့ရှိရင် CY ဆိုင်ရာအချက်လက်တွေကိုအသေးချာသိဖို့လိုဗမာပြည်ရဲ့အနေထားအရဒီစီးပွားရေးအချက်အလက်ဆိုင်ရာတွေအရင်အားနည်းနေသေးတယ်။ဆိုကြပါစို့ဥပမာဗမာပြည်မှာကဟလာဟိုဟလာအလုပ်သမားအင်အားပေါ့ labor force ဘယ်လောက်ရှိလဲ export ဘယ်လောက်ရှိလဲဟလာ import ဘယ်လောက်ရှိလဲဟလာ GDP GDP ပြပါ capital ဘယ်လောက်ရှိလဲဆိုတော့ဒီစီးပွားရေးဆိုင်ရာအချက်အလက်တွေဟာအားနည်းမှုရှိအားနည်းမှုရှိတယ်ဆိုတာခုနပြောတဲ့ဒီလက်ရှိအစိုးရအောက်မှာရှိတဲ့ဌာနဆိုင်ရာတစ်ခုကပဲထုတ်ပြန်နေတာပဲရှိတယ်ဟလာဒီဒီဘော့ဒီ CY ဆိုင်ရာပညာရှင်တွေ institution တွေကနေပြီးတော့လေ့လာသုံးသပ်တဲ့အချက်လက်တွေမရှိဘူး။အဲ့လိုမရှိတဲ့အခါကျတော့ကျွန်တော်တို့ကဘာတွေမိခိုးရလဲဆိုတော့ခုနပြောတဲ့ World Bank တို့ဟလာ ADB တို့ဟလာနောက်ပြီးတော့ IMF တို့ရဲ့နိုင်ငံတကာနိုင်ငံအဖွဲ့အစည်းရအချက်လက်တွေရအချက်လက်တွေကိုမိခိုးရတယ်။အဲ့တော့ CY ဖွံ့ဖြိုးမှုတစ်ခုကိုတိုးတက်မှုတစ်ခုကိုတိုင်းတာတဲ့နေရာမှာခုနပြောလို့ပေါ့ဘယ်ပေတံနဲ့တိုင်းတာမလဲဆိုတဲ့ဥစ္စာအရေးကြီးတယ်။ဟလာနံပါတ်1များသောအားဖြင့်လူတွေကပြောကြတာ GDP ဟာလားဘလောက်ပုံမှန်မှုတီးပြီးတော့တိုင်းတာတာရှိတယ်အဲနောက်တစ်ခုကအာဒီဟိုးစာပေါ့ဗျာဒီအိန္ဒိယနိုင်ငံတွေရဲ့စီးပွားရေးအခြေအနေနဲ့ပတ်သက်ပြီးတော့နှိုင်းရှင်ပြီးတော့တိုးတက်မှုရှိမရှိဆိုတဲ့ဥစ္စာပေါ်မှာဟိုသုံးသပ်တာရှိတယ်ဆိုတော့များသောအားဖြင့်အခုပုံမှန်ပြီးမှပြောနေတဲ့ဥစ္စာ GDP တိုးတက်ဖို့ပဲပြောတယ်တကယ်တမ်းတော့ GDP ဟာတိုးတက်ထိုင်ရစီးပွားရေးဖွံ့ဖြိုးမှုတိုးတက်တယ်လို့မခေါ်နိုင်ဘူးဥပမာ GDP ကိုတွက်ချက်တဲ့နေရာမှာခုနကပြောတဲ့ဒီ government spending ပါဟုတ်တယ်လားနောက်ပြီးတော့စစ်ပွဲတွေဖြစ်ဥပမာ American နိုင်ငံဆိုလို့ရှိရင် GDP ရမ်းကောင်းတယ်ဘာလို့လဲဆိုတော့စစ်ပွဲနှစ်ပွဲချင်းဆိုင်နေရတာ
nana government spending amya so ai ka jar gdp bo ma tong tat lo mya so be niya ma tong tat le so khuna pyo de au che hla di lu ran sa ri ye lu ne mu asan nan ni blaw myin ma la le hla lu ne mu hla lifestyle ni ya blaw thi to tat mu shi mi shi so le ausa ri bo ma mu di bi lo tai da so le ka jar lo pi ga de di debat ga new york time ma par de di post khu ga blue par la le so le ka jar lo bama bi ma atat session ဥဒါဘောဒီဥဒါဘော72နှစ်ကနေပြီးတော့အသက်25နှစ်တိလူရေ73တန်းရှိအဲ73တန်းဒီ session နှစ်ကနေ25နှစ်ရှိတဲ့လူရေ73တန်းကတစ်နှစ်ရဲ့ဝင်ငွေကဒေါ်လာနဲ့25ပဲရှိအဲ့ဒါကတစ်နှစ်ကိုဟုတ်တစ်နှစ်မဟုတ်တစ်လတစ်ရက်ကဝင်ငွေကဒေါ်လာနဲ့25ဆက်ပဲရှိ one day တစ်ရက်ဟုတ်ကဲ့ဒီဥစ္စာဆင်းရဲမွဲတင်မှုရဲ့ line ရဲ့ attack လေးမှာတတလေးပဲရှိဟာလာနောက်တစ်ချက်ကဗမာပြည်ရဲ့ဟလာဒီဟို minimum wage ဟလာအနေဆုံးလစာကိုကျွန်တော်တို့သုံးသက်ကြည့်ဟလာဗမာပြည်ရဲ့အနေဆုံးလစာတစ်လကို32ဒေါ်လာရှိတယ်ဒါ including တစ်နာရီ overtime ပါပြီးပါပါဆိုတဲ့အခါကျတော့အင်းဒီချင်းနိုင်ငံနေနဲ့ရှင်ကြည့်တဲ့အခါကျတော့ဘာတွေတွေ့ရလဲဆိုတော့အဝေးမှာပြက်ကြံခဲ့ဟလာကျွန်တော်တို့များများဒီ VN နဲ့ထိုင်းနေအောင်ဥစားမလုပ်နဲ့အောင်မှနိုင်ရှင်နေအောင်ဟလာဒီအခုဗမာပြည်ရဲ့အနေဆုံးလာတာ32ဒေါ်လာဖြစ်တဲ့အချိန်မှာကမ်ဘောဒီးယားမှာ66ဒေါ်လာရှိတယ်။ဟုတ်လား။ Factory worker ဟုတ်လားဆိုင်အောင်လုပ်မှလုပ်တဲ့ဒီအနေဆုံးဥစားလာတာဗမာပြည်မှာ60နဲ့ဟုတ်လား2ဒေါ်လာရတယ်။ဟုတ်လားဒီ64ဒေါ်လာရတယ်။ကမ်ဘောဒီးယားမှာ88ဒေါ်လာရှိတယ်။ဆိုတော့ကျွန်တော်တို့ထိုင်းနဲ့ဗီယက်နမ်တို့နဲ့သွားမရှင်တယ်။ကမ်ဘောဒီးယားနဲ့နေမရှင်ဘူး။ကမ်ဘောဒီးယားနဲ့တောင်မှနိုင်ရှင်လို့မရဘူး။ဆိုတဲ့အခါကျတော့ဗမာပြည်ရဲ့ဖူယိုတိုးတက်မှုကိုဘလို့တိုင်းတာတယ်ဆိုတဲ့ဥစ္စာမှာအချက်တစ်ချက်ပေါ်မှာသွားတိုင်းတာလို့မရဘူး။ဟုတ်လား။အဲ့ဒါဆိုခုနပြန်ပြောသလိုပေါ့ဗျာဘယ်လောက်ထိလူနေမှုအဆင့်အတန်းနေဟလာမြန်မာလောက်ဖွံ့ဖြိုးတိုးတက်လာတယ်ဆိုတော့အချက်ပေါ်မှာတိုင်းတာဆိုတော့ဒီလိုတိုင်းတာတဲ့နေရာမှာခုနပြောလို့ကျွန်တော်တို့ကကိုယ်နိုင်ငံတစ်ခုချင်းနဲ့သွားတိုင်းတာလို့မရဘူးဟလာမနေ့ကတော့ဒေါ်လာရတယ်ဒီနေ့ဒေါ်လာ25ဆင့်ရလို့ဒါတိုးတက်ပါတယ်လို့ပြောလို့မရဘူးဟလာအိမ်နေချင်းနေမှာဘယ်လိုတိုးတက်နေလဲဆိုတဲ့ဥစ္စာတွေကိုကျွန်တော်တို့ကလေ့လာသုံးသပ်ဖို့လိုတယ်ဥပမာပြောရရင်ဗျာကိုတိုးတက်တာဟိုနိုင်ရှင်တဲ့ခါကျတော့ကိုယ့်ကကိုယ်တော့တိုးတက်တယ်ရန်ကုန်ကနေရန်ကုန်ကနေသွားလိုက်တာပဲခိုးတော့ရောက်တယ်အကွာကတော့တိုးတက်တယ်ပေါ့ငါအများကြီးရွေတယ်ပေါ့နိုင်ငံကြားလဲကြည့်တယ်ကွာဟိုကလာကပါရောက်နေပြီလေနော်ဆိုတော့လို့ဖြစ်နေမယ်အဲ့တော့ကိုမြတ်ဆိုးကတော့စီပွားရေးအခြေခံရှူတောင်းကနေသူကပြောသွားတာအဲ့တော့ကိုတင်မောင်ထွေးကကိုတင်မောင်ထွေးရှူတောင်းကနေပြီးတော့တိုင်းပြည်မှာမငြိမ်မသက်မှုတွေဖြစ်နေတယ်အဲ့ဟာမငြိမ်မသက်မှုတွေကတိုင်းပြည်ရဲ့တိုးတက်မှုတွေတိုးတက်ဖွံ့ဖြိုးတွေအဟန္တာဖြစ်လာမဖြစ်ဘူးလားအခုလက်ရှိအနေထားတွေကဒီကမ်းကြတော့စီပွားရေးရင်းနှီးမြှုပ်နှံမှုတို့နော်စီပွားရေးပတ်ဝန်းကျင်ဟိုဟိုတိုးတက်တဲ့ပတ်ဝန်းကျင်ကိုထူထောင်ဖို့ဆိုလို့ရှိရင်ဟာလာတည်ငြိမ်တဲ့နိုင်ငံရေးဝန်ကျင်အရင်ဆုံးအခြေပြုရတယ်เนาะတည်ငြိမ်တဲ့နိုင်ငံရေးဝန်ကျင်ဖြစ်လာမှခုနလိုဟာလာရင်းနှီးမြှုပ်နှံမှုတွေကိုအားပေးတဲ့ဥပဒေတွေကိုလည်းလွတ်လပ်လပ်ကျင့်သုံးလို့ရမယ်เนาะနောက်ပြီးတော့ဒီ infrastructure လို့ခေါ်တဲ့ဟာလာအခြေခံအဆောက်အအုံတွေကိုလည်းတည်ဆောက်လို့ရမယ်အကယ်၍မတည်ငြိမ်တဲ့နိုင်ငံရေးဝန်ကျင်ဖြစ်ခဲ့မယ်ဆိုလို့ရှိရင်သူ့အတူဘယ်လိုနိုင်ငံဘယ်လိုစနစ်နဲ့ပဲကျင့်သုံးဘယ်လိုစီးပွားရေးဟိုဟာအုတ်မြစ်ကိုမှချလို့မရအောင်ဆိုတော့အဲ့လိုအခုဗမာပြည်မှာဖြစ်နေတယ်ဟလာရခိုင်ပြည်မှာရခိုင်ပြည်နယ်မှာဖြစ်နေတဲ့ကိစ္စကကျွန်တော်တို့ဒီ PBS channel 39.4မှာကျွန်တော်တွေ့လိုက်ရတယ်ဟလာဆိုတဲ့အခါကျကျွန်တော်တို့အတော့မှာကြည်နေရတယ်ဒီမှာ TV မှာကြည်နေရတယ်ဆိုတော့ဟိုကအခြေအနေကဗမာပြည်မှာပိုဆိုးနိုင်တယ်လို့ကျွန်တော်မြင်တယ်ဟုတ်ကဲ့ဆိုတော့အဲ့လိုအခြေအနေမျိုးမှာဟလာစီးပွားရေးပြန်လဲဥမောဖို့ဟလာဒီမိုကရေစီနိုင်ငံနဲ့တည်ဆောက်ရေးစသဖြင့်အဲ့ဓာတွေကဖြစ်လာနိုင်ပွဲရာမရှိဘူးအခက်အခဲတွေစတဲ့ရဖဲချိုးဖြတ်တဲ့ဟိုအခက်အခဲအများကြီးရှိနေပြီဆိုတာကျွန်တော်တွေ့ရတယ်เนาะအဲ့တော့ဆရာရောဆရာပဲရှူတော့မှနေတုံ့တက်မလဲတိုင်းပြည်ရဲ့စီးပွားရေးဖွံ့ဖြိုးမှုအတွက်အဲ့ဒါနိုင်ငံရေးမတည်ငြိမ်မှုတွေရောကြံတဲ့အချက်တွေလည်းရှိမှာပေါ့เนาะဆရာပဲဆရာတန်နဲ့ရှူတော့မှနေဆရာနည်းနည်းပြောပါလားโอเคဟိုဟာစီးပွားအိတ်ခုနပြောသလိုပဲတိုင်းပြည်ကမငြိမ်မသက်ရင်တော့ဘယ်မှတည်ငြိမ်နဲ့တည်ဆောက်လို့ရမှာမဟုတ်ဘူးအဲ့လိုပဲဒီအခုအချိန်မှာဖြစ်နေတဲ့ပြဿနာတခုဆိုလို့ရှိရင်ကဲဟိုနိုင်ငံလာကူညီပါအောင်ဒီနိုင်ငံလာကူညီပါအောင်ကိုကိုတိုင်းကရောဘာတွေစူးစမ်းပြီးပါ යි လဲကိုကိုတိုင်းကြတော့ဘာမှတိစောက်ဖို့မရှိဘဲနဲ့ဒီသူများရောကဲကူညီပါအောင်ငါသားလုံးအနေနဲ့ကူညီပါအောင်ကိုဘက်ကရေးဆွဲတာဘာမှမရှိဘဲနဲ့ကဲလူတွေကဘယ်လိုလာကူညီရမလဲအားနည်းချက်ကဒီစီးပွားရေးမှာမဟုတ်လူမှုရေးရောနိုင်ငံရေးရောဘက်စုံမှာအားနည်းနေတယ်အားနည်းတဲ့အကောင်လုံးကတော့ဒီဟိုလူတယောက်ချင်းတယောက်ချင်းကဒါအကောင်လုံးကလည်းစိတ်ထက်သန်မှုလို့လေpassion ရှိဖို့လို့တခုလုပ်ပြီးပေါ့ဆိုလို့ရှိရင်ဒီနိုင်ငံမှာဆိုလို့ရှိရင်ဥပမာပေါ့နော်ဒီဟိုစီးပွားရေးတခုလုပ်ပြီးဆိုရင်လူတစ်ယောက်ကအရင်ဆုံးတယောက်ကို train လုပ်တာပေါ့မှ manager ပဲဖြစ်ဖြစ်ဘယ်သူကဖြစ်ဒီလူတစ်ယောက်ကောင်းကောင်း train မှာဒီလူက customer ကိုကောင်းကောင်း take care လုပ်နိုင်မှာ
ก็เอกสารมาตะเกียกกองๆลงไหนมาเอกสารมาตะสินนอกได้เสียยากโอเคดีคอมพานีก็เราเอาดิลงไปไล่ป่ะเลยสอเอกก็เลยสกายตะสินๆเปลี่ยนตัวไปเอกคอมพานีเนี่ยดีแต่ไข่แม้ล่ะดีไดแม้ใต้มีมาแล้วตะเหมียลาแม้ซะรู้สิงกูบกะบ่มาไม่กองกองกองเนี่ยเฉ่ไม่ใช่เว้ยเนี่ยตะเหมียลาพี่แล้วตีชะตะเกียไม่หลุดทาวุซินดีอ่ะเยอะบลูมาจั่นเปลี่ยนล่ะเจเปลี่ยนล่ะไหนมันไม่เข้าสอจนเราก็เอาละမျိုးติติเนี่ยเว้ยเมียนจี้จ๋าว่าตะน
Lulu training lula apa, no? Training lula apa, no? Ti ni ane cebian bila, iya zonku take lalu naya ni cuci apa? Bila mati luar ni, nampak sama, nampak kuku apa? Company take lalu naya apa? Company ane pilih cebian lama, nampak pipa wujud macam take lalu naya apa? Kuku tahu yang mesti apa, no? Siapa baru tahu dalam siapa? Okay, siapa mila mikon? Emm nama kau ni le mikon pipa le, no? Mila mitei pipa le, sama jenaruk di tangan bi pun pipa dua apa, no? Dua pipa dua. Jangan sunu ya lah, bukan. Ah, ajaran sih lah bukan. Nampak kau dah ambil kau lumiu pun pelbagai macam. Kau so, saya guna biola tema we, apsia tu ibu bawa we. Nampak tiga jangan orang pidun se, tangguh alisah se, jangan la lian ni malu lai yare. Masalah nasah se mah, pidun se jisah apsia. So lulai itu dah nala apa sih? So pidun se jipian. Ay pidun se kat ini tuwe, ni bang caw seng ah, caw seng lay caw seng ah, pidun awal. So Biruin sini, biruin sejauh, kalau ajar sendiri, pelajar lah mesti. Biruin sejauh, si anak sini bolar, si osu bolar. Dan di ajar ni ajar bolar. So di biruin sini si anak sini pelar le luar le. Di biruin sini gua jasa mah, jangan lo temar. Em nama soi ni mau jalan. Baca orang so di biruin sini si luar le, dulu ah, dan nenek sedan le, anak ni si la lah. So di biruin sini biru amah, dulu em nama soi mau jalan. Dini di masa yang lain, aku cijin apa pun. Kalau, biarlah cijin apa, apa lah belas sosis. Tuh, jauh jauh ni dah mianlah. Tiang biar sahur dah sahur dah, cahar dah cahar dah. Hala, cuchung cah mulia. Jadi mesti saya agak mana zero pun lah. Anu lekna zero biar ni, dunia biar ni. Kalau, saya guna biar le, ha boleh. Di jauh jauh belas sosis. Tiang biar pun jauh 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 mesti jauh jauh. Kalau, biarlah jauh jauh apa lah sosis. Biarlah saya dong saya. Amian zaman, ini luar ini ni jauh juga. Pinjai adonsi ni, jamai adonsi ni, atau macam ni. Lekuk, hala lekuk dia pau nama garau, jauh ni. Kalau jangan lu, biru mah pinjai macam susah ini. Bulanan se, kalau dia arai dia arai mah. Permaian ni liran je, sahaja ni ni luar, no. Lezat pau je macam si, caw saya bayau ni le, bayau dua jalan. Jilid mah cuci pinjau, jilid ga, nua jauh ni, tehu ni. Tamin jadi buat ni, no apa yang mahu kuat ni, sahdi apa yang mau dia, ay lumayan kau ni dah jauh dua jari, pinjam mata jauh, di ni tu, lama tu lekam macam cuci kah, perlu cuci wajah gong, adi pinjam macam tu jadu, tuju adi pinjam adi, kalau cuci cia kau tak mahu bersih ni, tuju buah jinjing ni dia mahu bersih, nengah ini mesti, so tapi apa yang ilan ni semua dia, nengah ini pinjam ini sesat ni, pinjam ini ubi dah tiang apa. Di lungeli dia muzat dia, nengai nalar ini nampak tuan. Emana jiwa saya kau ni? Hala, bejau tuan susu ini. Di nalar ini kelili dia, no ati binya melulu. Setak cehi kuen tuan. Hala, jenarubeh masuk ini. Biau ni, biau hala setak kau, ati suai topi dua ka, no setak kuen ganja lah pade. Ayam jiwa saya kau ni. Dami kau ni acha acha dia, acha acha dia. Di seosu di se, hala ayam kau ni ada jamu. Lama kali puas jiwa miaro. Lalu tu mata mereka melujur mudah lah, mampu kan? Lihat mata mereka mampu kan? Agulah aku balik ni ubi ni jisuan ni lelai, puan kan mampu beli tu, no? Konstitusi macam jisuan tak balik suruh, agam ini nak berikan itu, biar ni jalan, jangan puas juga ni yang. Kalau jamai, cuchu jalan rumah, no? Jangan lungen le, larung jalan ada tiang, no? Jiwa je agam ni, kalau mampuai ni lo, seorang le, biang kola gaya le, pasang macam itu, lama hari macam ni gua le. Kau mau marah tu juga, jiz. Kalau jenar, susah jual time dia. Saya mahu demo ni ni. Okay. No, kah pidun sedi ni. So saya jual itu mah, jauh dia asal dari sekarang pada. Okay. No, pah jauh dia asal di pidun sedi jauh mana. Okay. Luaru, ngaruh mesin, ngaruh dalam kain, sedekah dalam mesin, time dia biar doa main sura, jauh dia ini jauh dah. No, jenar di segala lo. Di Amerika, teman-teman lawan ni juga kau boleh marah. Ia sekarang itu, mana kau boleh panjang le,
เนาะตะเผ็ดกะอนาคตก็ตัวเมย์ policy เมเมยะยะไม่ရှိလို့ရှင်ဟာล่ะဒီဟိုနေနေတက်ကြီးရွယ်ဦးတွေပင်စင်စားတွေအတွက်ကျမကြီးအာမခံရှိတော့မှာမဟုတ်ဘူးမင်းတို့လက်ထက်ကြရင်ပြုတ်သွားတော့မှာပဲဟာล่ะ social security ဆိုတော့ကျွန်တော်တို့အလုပ်ထဲကနေလာစင်အခွန်ဖြတ်သွားတယ်အပတ်စင်အခွန်ဖြတ်သွားတယ်ဒီအခွန်ဖြတ်သွားတဲ့ငွေတွေကကျွန်တော်တို့ပင်စင်ယူတဲ့65နှစ်ကြာရင်ကျွန်တော်တို့ပြန်ပေးမှာဒါသူကလာစင်တစ်ခါပြန်ပေးမှာเนาะအဲ့တော့ဒီပုံစံတိုင်းသွားလို့ရှိရင်တော့အဲ့ဒီငွေတွေကကုန်သွားရောမင်းတို့ပင်စင်နေသွားအဲ့ဆန်တွေမရှိတော့ဘူးဆိုတော့အကြောက်တရားနဲ့ချက်တယ်အဲ့တော့ဝေဖန်ရေးသမားတွေကဘာပြောလဲဆိုတော့ policy meme ရရမရှိတဲ့ဘက်ကလူတွေကများသွားပြင်အေးမင်းတို့ဒါတွေမဖြစ်ဘူးစအကြောက်တရားနဲ့ပြည်သူကိုချက်ပြီးတော့မဲကိုသူတို့ဘက်ကရအောင်ရအောင်ကြည့်တာဒါ democracy နိုင်ငံမှာတော့ဒီလိုဖြစ်နေရင်ကျွန်တော်နိုင်ငံစစ်အာဏာရှင်ကတိုင်းပြည်ပျော်ကွဲရတော့မှာပဲဆိုတော့အကြောက်တရားနဲ့ချက်ထားတဲ့အတွက်အပေါင်း90ကျွန်တော်တို့ကစစ်ကြုံဘွားရောက်ပြီးတော့ဂရက်တီမွဲတေစုပ်ပြတ်နေတယ်ဆိုတော့အောက်ချက်ချလို့ရတာပဲ။ဒါကျွန်တော်တို့တုံ့ပြန်လို့ရတာ။